မင်္ဂလာမဘဝဘုရားဓမ္မတန်ခေါ်စံမင်္ဂလာမင်္ဂလာတိတာတိစိတ်စာတိဒီကံသိစ္စာတို့တောတောလောကနာသံဆုံးဖြစ်တော်မူတဲ့ဘုရားမြတ်ဆုံးကျေရဏအမြတ်ဆုံးဖြစ်တော်မူတဲ့တရားမြတ်ဆုံးကျေရဏအမြတ်ဆုံးဖြစ်တော်မူတဲ့တန်ခါမြတ်ဆုံးကျေရဏယရဏမြတ်သုံးပါးပေါင်းလို့သည်ဒေတာနာကမ္မပေါကုရောကောင်းတို့သည်လောကီအမှုကိစ္စသကုတ္တရမှုကိစ္စတို့ရဲ့ပြည့်စုံပြည့်စုံအောင်မြင်ခြင်းရဲ့အကြောင်းတစ်ထောက်ပန်ဖြစ်ပါသည်အလိုမူကြောင့်တော့ပတ်သက်မှုကြောင့်ကုန်သောဘုရားတရားသံဃာယရဏမြတ်သုံးပါးတို့ဟာပဋိစ္စံပန်စံတရားတက္ကရောပုပ္ပာကျော်ဤဝိဇာဒဝိနည်းမင်္ဂလာညံ့ညံ့ချိန်ကာလသမယမှာဘုရားမှုတဲ့တဏ္ဍာရောရှင်ညတ်သူမှာသာသနာ့ဘုရားအောင်တန်တကုံဖြစ်တဲ့ပရိက္ခရာဆစ်ပြာဆုံးမစွာလို့နဲ့တကဝမောမြတ်လှတော်သောသံဃေဘွယ်ဘောစဉ်ထိုကျင်ရတာပြာပြာတို့ဘုဒ္ဓံပူဇော်ဆက်ကရခြင်းဖြစ်ဟူသောဒါနပေါင်းမှုဥဒ္ဓကံစေတနာရဏဂုံသုံးပါးနဲ့တကဝငါးပါးသီလပြည့်ညတ်တို့ကိုကျင့်သုံးရာတိဝိသောသီလကောင်းမှုကုသိုလ်ကံစေတနာတဏ္ဍာရောသူညတ်တို့သည်ဥပ္ပဝါညာတရဇေတော်မူကသောပရိသေတံအပ္ပတန်ရာတော်တို့ကိုယူယူသိသိလေးလေးစားစားကြီးညိုလာကြမှတ်သားကုသိုလ်ရာတိဝိသောဓမ္မသဝနာဓမ္မတာကိစ္စကုသိုလ်မင်္ဂလာယေစုတို့ကုသိုလ်ကောင်းမှုအပေါင်းတို့ကြောင့်မြည်တို့သည်အလိုမရှိတဲ့အနိစ္စပတ္တံသာတောအနိစ္စပေတံဉာဏ်မတ္တေဘောရံဘောရံကျင့်တို့ဒိဋ္ဌုံသီသာဖြစ်လေရဲ့လူရှိတဲ့တောင်းထားတဲ့ဉာဏ်တို့ကကံစင်တတ်ပြီးကောင်းကျိုးများတာသတ္တရေပြာပြာလို့နဲ့ပြည့်စုံကြတဲ့ယမဘုံနိဗ္ဗာန်ကိုဒေဝံထုံးတော့လောက်ရနိုင်သည့်အမျိုးကောင်းသာအမျိုးကောင်းသမီးတွေဖြစ်ကြပါစေ။မာပြန်ဒီပဲဆက်ကြတာနော်အရှင်ဘုရားဘုရားသစ်တော်များသည်ဘုံတော်တလံကံတော်တလံဉာဏ်တော်တလံသဘုရောတတာတော်ဖြင့်ကျေဆုံးတော်မူသည်သုံးပါးသောတံသဗ္ဗေယုဒ္ဓပါဠိယသာယတေကိဘုရောဇိတံကိုဝေစိကေရတိဥဒ္ဓောဘုဒ္ဓတရဏိသာတိဘုဒ္ဓတရဏကိုယသာယတေကိဘုရောဇိတိဘောရောနိဗ္ဗာန်ဝါတံငါဘုရားမရှင်လေးနာသင်တို့ဒီဆရာမြတ်ပါသေးဒီကိုသာတော်မူနေတော်စာပေတော်ဘုရားတခုကိုသုခတော်ဓမ္မတန်တန်စေတံတရားမူတော်တော်ရန်တော်မူပါကိုယ်ဝေစေကရာရှင်မူပါတပ္ပန္နရံသစ္စာမိသမ္ပတလနေကိုအကံသာဝကမာသာဝကပတိသစ္စာဝကအပ္ပာဝေသောတာပန်ကတံကအနန္တရသံတိတောမဟာသာသပုဂ္ဂိုလ်ယဘာနာသနာပုဂ္ဂိုလ်ယစိယံသောအရိယံငေဟုသဗ္ဗံသောပရမတ္တသနာအယေနိမ္မတ
ဉာဏ်ဉာဏ်ရောဉာဏ်ဉာဏ်ဉာဏ်ဒီမှုတော်ချက်တည်းအဲ့ဒီနှစ်ခုရဲ့အဓိပ္ပာယ်စက္ကန့်ဒီပါပဲသင်္ခါရနော်ဖြစ်နေခြင်းမှုဆိုတာကအဖြစ်ပါတယ်ဖြစ်နေတာမဟုတ်ဘူးကုသိုလ်ကောင်းမှုတွေနဲ့ပြည့်စုံနေတဲ့ကုသိုလ်ကောင်းမှုရှိနေတဲ့သတ္တရဲ့အင်္ဂါနဲ့ပြည့်စုံသာဘုဘေဘုဗ္ဗံသတ္တံမှာခန္ဓာကတံဖြစ်မင်္ဂလာဥပ္ပပါဒံသောဖြစ်တဲ့ကုသိုလ်ကောင်းမှုကုသိုလ်တွေရဲ့ပုဂ္ဂိုလ်အတွက်ခန္ဓာကတံကောင်းတဲ့နတ်ကတိနဲ့ရှင်နေတာဖြစ်မင်္ဂလာကောင်းတဲ့ဒိဋ္ဌိမင်္ဂလာလေးဖြစ်ပါလေ။ဒါဆိုရင်တရားတော်ဘုရားကတော်ကြီးဒီနေ့ဘယ်လိုကုသိုလ်ကောင်းမှုလေးတွေဖြစ်တာလဲ။တရားတော်ဘုရားကတော်ရဲ့ဝိဇ္ဇာနာမင်းဒီမင်္ဂလာမှာဒါနာတော်ဆုံးတဲ့ပုဂ္ဂိုလ်သင်္ကန်းစက္ကပ္ပဏ္ဍေလေးဆိုတဲ့စိတ်တွေဖြစ်ပေါ်ဓမ္မအောင်ဆုံးနော်ဖြစ်ပေါ်တော့ဒါမျိုးကဘာကိုကြောင်းပြုပြီးတော့ဖြစ်တာလဲဆိုရင်ဥဉ္ဇောစာပေမှာတပ္ပိစ္ဆ၄ပါးဆိုတာရှိဥပ္ပေသကတ္တပုံညတံတခါဥပ္ပေသကတ္တပုံညတံရှိကပြုခဲ့တဲ့သူကိုကောင်းမှုရှိတယ်ရှိကပြုလို့ကောင်းမှုတွေကဘယ်လိုမျိုးရှိတယ်မိမိတို့အပြင်ပြင်လေးဥကြီးဥသေးသေးအာဇိပါတို့ကိုကောင်းလို့တို့ကိုပြုလို့သာကိုမြင်ပြီးတော့အနုဘောဓကပြုလိုက်ပြီးတော့ဩဝိနည်းမာနာဘုရင်လောကမှာပဲဒီပိဋိနဲ့ဌာနာပိဋိဓမ္မပိဋိဓမ္မတတပြီးတော့ခံစားရမှာပဲဒါလေးတွေဟာပရဏိယကရသာမိမိတို့ဘဝမှာအောင်းမြင်တဲ့အမှတ်သက်သက်ဆုံးအမတ်တရားဖြစ်နေတဲ့ဉာဏ်လေးတွေဒါလေးတွေသိရတော့ရှင်းရဘာလို့ဒီလမ်းပြတိုင်းကအတ္တတမ္မာပဏိတိကိုယ်တိုင်ကဒီကုသိုလ်လေးကိုမပြုရှင်ဘူးကိုယ်ကိုယ်တိုင်မပြုရှင်ဘူးဆိုရင်ဒီကနေ့လိုမျိုးတဏှာရဲ့ချမ်းချမ်းပြီးတော့တဏှာပန်း50ဒီပန်းသင်္ကန်းတက်တယ်ဆိုတဲ့ကုသိုလ်ပုံညာဝန္ဒကုသိုလ်ဆိုတာရဖို့ဒီအကြောင်းကြောင့်ရှိနာလို့တာဖြစ်ရတယ်။နောက်အချက်ကဘာလဲဆိုတော့အဲ့ဒီပြုလုပ်ကြတဲ့နေရာမှာကိုယ်ကလုံးဝပုံမနဲ့သင်္ခါရအသိဉာဏ်နှလုံးသွင်းတတ်ရတယ်။ဒါတော့ဘုရားကြောင့်လို့ဆိုတော့နောက်ဒီနှစ်ပါးလုံးကတော့ဥပါဒတတ်တဲ့စကားပြောတဲ့ဒါတော့ဘုရားကြောင့်လို့ဒီပန်းနိုင်ငံအသီးသီးတွေမှာနေနိုင်နေတာပဲ။ဟိုမိသားနိုင်ငံမှာနေတဲ့ဒီလိုဘုန်းကြီးမှာသံဃာပန်း50ကျော်ရပါတယ်။အဲဒါကိုပို့ဖို့ဒါဝရကညတော်လာ။အဲဒီလိုသံဃာတွေချမ်းသာကြီးတော့ရတော်လေတော့ပြုနေတဲ့နေရာမျိုးပဲတည်တည်တည်ဘုန်းကြီးတဲ့ရင်မင်္ဂလာတွေပြည့်စုံနေတယ်လို့ပြောလာ။ဒါကပထမတစ်ချက်။ဒုတိယတစ်ချက်ကဒီညာနေနဲ့ပြည့်စုံနေတဲ့အချိန်ကလည်းဘုဟုတ်ပြီးရှိနေတာပဲဒီညာနေရောက်တော့ဘယ်လိုများမှာဖြစ်တယ်လဲဆိုဘာဟုတ်တဲ့စာတဲ့စာဒီညာနဲ့တစ်သိက်ကြည့်တော့ဒီနေ့ကျင်းရတဲ့ကျင်းသုံးအောင်ဒီလိုစကန်နေပို့ပြီးနေတဲ့အချိန်သိက္ခာစာသတိညာတို့ကိုသတ်ချင်းတော့နေတဲ့အချိန်ဒီညာစာတစ်သိက်ကြည့်တော့အဲ့ဒီလိုနဲ့ပြည့်စုံပြီအဲ့ဒီအကြောင်းလေးနဲ့ပြည့်စုံရင်ဉာဏ်ပညာကသမားပါပါအကြောင်းမလို့ဘုဘုံနေတဲ့တရားတော်ကိုခါတော်ရဲ့ဥစ္စာသာဝိသိမေကနာဝိနည်းပြဆောင်အပြစ်သာလမယဖက်သက်သောအောင်းမယမညာလည်းဖြစ်ပါဘူးဒီကုသိုလ်ကောင်းမှုဖြစ်သောဘုံချက်တဲ့မေကနာနိဉာဏ်ပညာဖြစ်သောဘုံချက်တဲ့မေကနာဆိုတဲ့ဒီဇောခံကြောင်းတော့ဝိညာဉ်ပြေကနာဖြစ်ပြီးတော့ကုသိုလ်ပဲမိမိတို့ရဲ့ဘောအပေါ်မှာဒီလိုမျိုးတော်တွေသူမျိုးမိတ်ဆက်ကရဲ့ညတ်တော်ဘုရားရဲ့သာသနာ့မှာသင်္ကန်းနိုင်တဲ့ကာကောင်းသမာဓိတိစ္ဆာတော်ကြီးဆိုတာကိုသူတောင်းကာရာလေးဆိုပြီးတော့တရားတော်ကိုဒီကုန်းတန်ပါအောက်တက်ရအောင်
อัญญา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 ปิเวบาโกมิเยนะโตยานะเมตตะปะปะมะเมญญาโตปุญญะสะโต
Svidavacita Yura Bhavati Dagawa Samadhi Va Nanya Naka Napa Mukhara Amya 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 Kiwi Vavavi Tongya Dagona Nenehi Vidya Kuro Vidya Tukisya Tukisya Kadawa Bhavati Adaka Kudo Kudo Dadidonya Vita Nasu Sviyo Vaitrinjana Pongo De Dagawa Jama Sinja Chanda Sinja Sumo Dabaye Kose Natya Vanya Vanda Sadhu Sumodana Pongo Nanya Vati Mungo Alo Jaja Namya Kuto Nya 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 Duro Mujya Kongo Tadu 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 Alo Jaja Namya Kuto Nya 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 Duro Mujya Kongo Tadu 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 Alo Jaja Namya Kuto Nya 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 Duro Mujya Kongo Tadu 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 Ini sejarah Bungkak Bersama Ramakna Sipanto Dan sejarah Ramakna Purwokongo Thank you.
飘来一段给我们看看。Thank you.
Thank you.